မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်ဤနာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှာကြိုဆိုပါရရှင်ပထမဦးဆုံးဖခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ရောင်ရဲခြင်းဤလျှို့ဝှက်ချက်ဆိုတဲ့ကောင်းခြင်းနဲ့ဖိလိပ္ပိအခန်းကြီးလေးအငယ်30ကနေ73ကိုဆင်ခြင်သွားခြင်းပါတယ်ယခု၌လည်းသင်တို့သည်ငါကိုကြည်ရှုပြုစုခြင်းသောစေတနာစိတ်နှင့်ပြည့်စုံပြန်သည်ဖြစ်၍ငါသည်တခင်ဖျား၌အလွန်ဝမ်းမြောက်ခြင်းရှိ၏ထိုစေတနာစိတ်သည်အထက်ကရှိတော်လည်းပြုစုရသောအခွင့်မရှိပြီထို့သောငါဆိုသောကိုယ်တိုင်ဆင်းရဲခြင်းကိုရိမတ်၍ဆိုသည်မဟုတ်အကြောင်းမူကားငါသည်တွေ့ကြုံသမျှသောအချင်းအရာတို့၌ရောင်ရဲသောစိတ်ရှိအံ့သောငါသင်မိပြီရှုတ်ချခြင်းကို၎င်းကြွယ်ဝခြင်းကို၎င်းခံတတ်၏ဝါစွာစားခြင်းမွတ်သိခြင်းစီးစိမ်ရှိခြင်းစင်ရဲခြင်းတို့ကိုခံရအံ့သောငါအရရတ်တို့တွင်အရာရာ၌တင်မိပြီငါကိုခွန်အားနှင့်ပြည့်စုံစေတော်မူသောခရစ်တော်အားဖြင့်ခတ်သိမ်းသောအမှုတို့ကိုငါတတ်ဆွမ်းနိုင်၏ကျွန်တော်ယုံကြည်သူတွေရဲ့အထင်မှာခရစ်တော်ကတန်ရှင်သောဝိညာဉ်တော်အားဖြင့်ကိန်းဝအသက်ရှင်နေပြီဖြစ်တဲ့အတွက်ကျွန်တော်ရဲ့ပတ်ဝန်းကျင်နဲ့အခြေအနေတွေကဘလို့ပဲရှိနေပါစေကျွန်တော်ယုံကြည်သူတွေအနေနဲ့ငြိမ်သက်ခြင်းနဲ့ဝမ်းမြောက်ခြင်းအတွေ့အကြုံတွေကိုတွေ့ကြုံခံစားရနေနိုင်ပါတယ်ဒါကရောင်ရဲခြင်းရဲ့လျှို့ဝှက်ချက်ပဲဖြစ်ပါတယ်ခရိယန်တွေကိုညှင်းဆဲဖို့ဓမ္မတက်မြို့ကိုသွားနေတဲ့လမ်းမှာပေါလုဟာသခင်ယေရှုခရစ်တော်ကိုတွေ့ခဲ့ပြီးတော့ပြောင်းလဲပြီးသွားတဲ့နောက်ကေတင်ချင်းအကြောင်းနဲ့ခရစ်တော်နောက်လိုက်ချင်းအကြောင်းတွေမြောက်များစွာကိုသူတင်ယူခဲ့ပါတယ်။သူ့အနေနဲ့သူ့ရဲ့ဘဝအသက်တာမှာလက်တွေ့ကြုံတွေ့နေရတဲ့အရာတွေကိုတခြားသူတွေကလည်းဧဝံဂေလိတရားနဲ့အတူသက်တည်ခံဝေမျှခဲ့ပါတယ်။အခုဒီအထက်မှာသူ့ရဲ့အရေးကြီးတဲ့ဘဝသင်ခန်းစာတွေကရောင်ရဲခြင်းရဲ့လူဝဲ့ချက်အကြောင်းကိုသူဖော်ပြခဲ့ပါတယ်။ကျွန်တော်တို့လူအနေနဲ့ဘယ်အရာကကျေနပ်မှုရောင်ရဲမှုကိုရစေတယ်လို့ကျွန်တော်တို့ထင်နေကြမလဲအခက်အခဲတွေနည်းနည်းပဲတွေ့ကြုံရတဲ့ဘဝပဲလားဒါမှမဟုတ်ကြီးမားတဲ့အောင်မြင်မှုကိုရနေတဲ့ဘဝပဲလားဒီလိုအမျိုးမျိုးယူဆနိုင်ပါလေကျမရေကောင်းနေခြင်းငွေကြေးပြည့်ဝလုံခြုံမှုရှိနေခြင်းနဲ့မေတ္တာတရားနဲ့ပြည့်ဝတဲ့မိသားစုတွေနဲ့အတူရှိနေရခြင်းအပြင်လို့ကျွန်တော်တို့ရောင်ရဲကျေနပ်မှုရနိုင်တဲ့အချက်အလက်တွေကိုစိတ်ထဲမှာတွေးထင်နိုင်ပါလေ။ဒါပေမဲ့ပေါလုရဲ့ဘဝကအဲ့ဒီလိုမဟုတ်ခဲ့ပါဘူး။သူဟာသူ့ရဲ့လူမျိုးတွေကရောတခြားလူမျိုးတွေကရောလူပေါင်းစုံကပြီးတဲ့အန်တီရီတွေနဲ့ယဉ်ဆိုင်ခဲ့ရပါလေ။ကောရိန္သုဩဝါဒစာဒုတိယဆောင်အခန်းကြီး17အငယ်23ကနေ26မှာဆိုရင်သူကဘာပြောခဲ့တယ်လဲဆိုရင်သူတို့သည်ခရစ်တော်၏ဓမ္မဆရာဖြစ်ကြသလိုငါသည်အထူးသဖြင့်ဖြစ်၏ဟုသူယူခဲ့သို့ဆိုရ၏ပင်ပန်းစွာအမှုကိုအထူးသဖြင့်ဆောင်ရွက်တော်သူရိုက်ပုတ်ချင်းထောင်တဲ၌လောင်ထားခြင်းကိုအထူးသဖြင့်ခံရတော်သူတေဘေးနှင့်အချိန်ချင်းတွေ့ကြုံတော်သူဖြစ်၏ငါးချိန်မြောက်အောင်ယူဒလူတို့လက်တွင်ဒဏ်ချက်40တခုရုပ်ငါခံခဲ့ရပြီးသုံးချိန်မြောက်အောင်ချိန်လုံးနှင့်ရိုက်ခြင်းကို၎င်းတဲ့ချိန်ကနေပြစ်ချင်းကို၎င်းငါခံရပြီ။သုံးချိန်မြောက်အောင်သင်္ဘောပြစ်ချင်းကိုခံရပြီ။တနေ့နဲ့တညပတ်လုံးပင်လယ်ထဲမှာနေရပြီ။အချိန်ချင်းဒေသစာတွေလဲ့လဲပြီ။မြစ်ကိုကူတော်ပြီ။ဓမြတိုက်တော်ပြီ။အမျိုးသားချင်းပြုတော်ပြီ။တပားအမျိုးသားပြုတော်ပြီ။မြို့ရွာ၌ရောက်တော်ပြီ။တော၌ရောက်တော်ပြီ။ပင်လယ်ပြီ။ညီအကိုဖြစ်ရန်ဆောင်တော်သူတို့ပြုတော်ပြီ။ဤဘေးများကိုငါတွေးခဲ့ပြီလို့သူဆိုခဲ့ပါတယ်။ပေါ်လို့အနေနဲ့တခါတလေမှလူတွေကသူပြောတဲ့စကားကိုနားထောင်တာကိုသူကြုံရပေမဲ့လည်းမကြာခဏဆိုသလိုကတော့သူရဲ့တသက်ခံတဲ့စကားတွေအပေါ်မှာရန်လိုကြပါတယ်။အဲ့ဒါအပြင်ပေါ်လို့ဟာထောင်ထဲမှာနေခဲ့ရပြီးတော့အချိန်တော်ကြာအောင်တန်ကျိုးနဲ့ချီနှောင်ခြင်းကိုခံခဲ့ရပါတယ်။ဒါပေမဲ့လည်းဖိလိပ္ပိအခန်းကြီး၄အငယ်၁၁မှာငါသည်တွေ့ကြုံသမျှသောအချင်းအရာတို့၌ရောင်ရဲသောစိတ်ရှိအံ့သောငါသင်မိပြီလို့ဆိုခဲ့ပါတယ်။ပေါလုရှာဖွေတွေ့ရှိခဲ့တဲ့ရောင်ရဲခြင်းရဲ့ဥဝဲ့ချက်ကသူဟာအခြေအနေအမျိုးမျိုးကိုတွေ့ကြုံရခဲ့ပြီးမယ်လေ။အဲ့ဒီအခြေအနေပေါ်မှာအခြေခံပြီးတော့မှအသက်ရှင်မရှင်ပဲနဲ့သခင်ယေရှုခရစ်တော်ကိုအခြေခံပြီးတော့အသက်ရှင်နေခြင်းကြောင့်သာဖြစ်ပါတယ်။
သူကဘုရားသခင်ရဲ့သားသမီးတယောက်အနေနဲ့ဝိညာဉ်ရအယချမ်းသာကြွယ်ဝကြောင်းသူသိနေခဲ့ပါတယ်အေဖက်အခန်းကြီး1အငယ်1မှာသူနှုတ်ခွန်းဆက်စကားပြောခဲ့တဲ့အတိုင်းပဲသခင်ယေရှုခရစ်တော်နဲ့ငါတို့အဘဒီဟုသောဘုရားသခင်အထံတော်ကကြီးစူးတော်နဲ့ညင်သက်ခြင်းဟာသူ့အပေါ်မှာတက်ရောက်နေတဲ့အတွက်ကြောင့်လည်းဖြစ်ပါတယ်ကောင်းကင်ဘုံနဲ့ဆိုင်တဲ့အရာတွေမှာခတ်သိမ်းသောဓမ္မမင်္ဂလာတို့ကိုခရစ်တော်အားဖြင့်သူ့အပေါ်မှာပေးသနာတော်မူခြင်းကိုခံရခြင်းပဲဖြစ်တယ်သူဟာဘုရားသခင်ရဲ့မေတ္တာတော်နဲ့တန်ရှင်သောဉာဏ်တော်ရဲ့လမ်းညွှန်မှုအတွင်းမှာရှိနေခဲ့ခြင်းကြောင့်သာဖြစ်ပါတယ်ကျွန်တော်လည်းရောင်ရဲခြင်းရဲ့လျှို့ဝှက်ချက်ကိုကျွန်တော်ရဲ့အထဲမှာအသက်ရှင်နေတဲ့ခရစ်တော်အားဖြင့်ရနိုင်ပါတယ်ဂျာနာဆင်ကျင်ကဲ့သို့အလုံးအနေနဲ့လည်းအခုလိုဒုက္ခအပေါင်းနဲ့ပတ်လည်ဝိုင်းနေတဲ့ယာတိကာလကိုဖျက်ကျော်နေရတဲ့အချိန်မှာရောင်ရဲခြင်းရဲ့လျှို့ဝှက်ချက်အားဖြင့်ငြိမ်သက်ခြင်းနဲ့ဝမ်းမြောက်ခြင်းများကိုနေ့ရက်အစဉ်တိုင်းမှာခံစားနိုင်ဖို့ဘုရားသခင်ကအတူရှိလျက်ကောင်းချီးပေးပို့ဆောင်ပေးနေပါစေ။အာမင်။ဤခွန်အားတဲ့နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်လို့ဆော့အပ်ပါသည်။